KNU ဘိုဟိုဌာနချုပ်အနီးကကျေးရွာတွေကိုဒရုန်းအသုံးပြုပုံကျဲတိုက်ခိုက်ခံရပြီးနောက်ဖအံလိုင်းပွဲမြို့ဝင်မြို့ထွက်နဲ့လိုင်းပွဲရှမ်းရွာတဲ့လမ်းပိုင်းကိုစစ်ကောင်စီပူးပေါင်းတပ်ဘက်ကလုံခြုံရေးတင်းကျပ်ပြီးစစ်ဆေးတာတွေလှုပ်ဆောင်နေပါတယ်။အောက်ခတ်ပေးပို့ထားပါတယ်ရှင်။အော်တိုဘလန်နဲ့စနေနေ့မနေ့စနေနေ့ကနိုင်ငံမျိုးနဲ့ KNU တပ်မ9နှစ်မြီ KNU ဘူဌာနချုပ်နီးကတိပိထရှမ်းရွာတဲ့ပလစ်ကြီးထသရေဖူးကီနဲ့ဘေးရီကြီးရွာကကယန်လန်လီလုံညုံကြီးဂိတ်ကိုအသေးငယ်ဒုံးတွေနဲ့ဘုံကျချတိုက်ခိုက်ခဲ့ပါတယ်။ဒုံးဘုံကျချတိုက်ခိုက်မှုပြီးအော်တိုဘလန်23နှစ်မနေ့ပိုင်းကစတင်ပြီးဖန်လိုင်းမွဲမျိုးဝင်မျိုးထွက်နဲ့လိုင်းမွဲရှမ်းရွာတဲ့လမ်းပိုင်းကိုစစ်ကောင်စီတပ်ရင်းနဲ့ BGF ပူးပေါင်းတပ်ဖွဲ့တွေကလုံညုံကြီးတင်းကျပ်ပြီးတားစီစစ်ဆေးတာတွေပုံမလုံဆောင်လာတယ်လို့ဒေသခံတွေကသိရပါတယ်။စစ်ကောင်စီတပ်ဘက်ကလုံခြုံရေးတင်းကျပ်လိုက်တာဟာသူမောက်ကိုသူတီးပြီးတစ်ဖက်ကလည်းတော့ပြန်လာမှာကိုကြောက်နေတာလို့ကင်းပြီနဲ့စီးရေးလေးလာစောင့်ကြည့်အဖွဲ့တွေကပြောပါတယ်။သူကလူများတော့အရင်ဥအောင်သွားလို့ပြီးမှလုံခြုံရေးတင်းကျပ်တယ်ဆိုတာကဒါကသူ့ကိုသူလက်ပြမလုံတာလည်းဟုတ်တယ်လို့သူ့ရဲ့အမားကိုလည်းသူတီးနေတယ်ဆိုတာမျိုးကိုပါဇက်ကထုံမပြောဘဲနဲ့သူ့ရဲ့အမူအရာနဲ့ပြလိုက်တာပဲ။လက်ပြမလုံဘူးဆိုတာထက်သူ့အမားကိုသူတီးသွားပြီးတော့သူ့ကိုတစ်ဖက်ကနေလက်တော့ပြန်လာမှာကိုကြောက်နေတယ်ဆိုတဲ့အတိတ်တွေကိုဆောင်းပါတယ်လို့ပြောကြပါတယ်။ဒါအပြင်စစ်ကောင်စီကအခုလိုလုံခြုံရေးတင်းကျပ်တာဟာပြည်သူကိုပဲပြန်ပြီးစိတ်နှောက်ရှင်းနဲ့စိတ်ဒုက္ခပေးတာလို့လိုင်းဝဲမြို့ကန်ကြီးကပြောပါတယ်။အမှန်တော့ကျွန်တော်တို့အမြင်ကတော့ဒါမလုံလာပဲလို့မြင်တယ်လေ။မလုံဆိုတာကသူလုံနေကြပဲလေ။ဒါကသူတို့ပြောလို့ပြီးပြည်သူဘက်ကိုပဲစိတ်နှောက်ရှင်းလည်းပေးတယ်။သူလည်းမလုံဘူး။သူကခိုးချောက်ခိုးဝဲပုံစံနဲ့သူလုံမယ်။ပြီးရင်သူကပြန်ပြီးတော့ပိတ်ဆို့တာတို့ပါတို့သိကြမလားလူတွေကလည်းစိတ်ဒုက္ခပေးတာလည်းပါသူကိုယ်တိုင်ကလည်းအင်အားအလောက်လည်းသိကြမဟုတ်ဘူးလေအင်အားမရှိတဲ့ပုံမှာသူလိုတွေသူလိုက်လို့တာပေါ့ပြီးလို့ရှိရင်အပေါ်ကနေကျဲတဲ့ဒါပဲရှိတာပေါ့သူလုံတတ်တဲ့ဟာဒုံမကျတက်ခိုက်မှုကြောင့်ကန်လန်လေးတက်ဖို့ဝင်တယောက်ဒီခိုက်တန်းရရှိပြီးဒေသခံကလင်းမီခင်နဲ့ဒေသခံတို့တောင်းအိမ်ကိုဖျက်ဆီးပြီးထန်းနေငယ်ဘက်ကိုထွက်ပြေးတင်းချောင်ခဲ့ရပါလေအသေးငယ်ရုံးနဲ့ဘုံကျချတိုက်ခိုက်တာဟာကင်ဘူထာနေချုပ်နီးကစစ်ကောင်စီတပ်စခန်းတွေကလာရောက်တိုက်ခိုက်ခဲ့တာဖြစ်ပြီးကင်ဘက်ကလည်းပြင်ဆင်မှုတွေရှိရလို့ကန်ယူဘူတာဝန်ရှိသူတယောက်ကပြောပါတယ်မဟုတ်ခမန်းလို့မရဘူးကြာခမန်းလို့မရမန်းလို့မရဘူးလိုက်နေတယ်အခုကျွန်တော်လိုက်နေတာပဲခမန်းလို့မရသေးဘူးသူတွေကိုသိချင်ချက်ကကြတော့ဟိုဟာကြီးတွေပြဒုံးကြီးကြီးများတယ်မနေ့ကဒါတဲ့ဒုံးနဲ့ဒုံးကြီးရဲ့ဟိုလာပြတော့ကောင်အန်ဒီကျွန်တော်တို့ကြည့်ရတော့ပတ်ဝန်းကျင်မှာသူတို့ဒီနားမှာသူတို့စခန်းနေရှိတယ်ပဲအဲ့ဒီကနေပဲလာတာပဲမြောက်ဖက်စကန်တောင်မစကန်နောက်ဖက်စကန်အဲ့ဒါပဲရှိမှာဝိုးဝိုးရလာတာမဟုတ်ပါဘူးအခုကျွန်တော်လူတွေကလည်းသူတို့ဟိုဟာစွန်စားဟိုအစနာတွေကိုကြည့်တာတော့အဝေးသွားတဲ့ဂျုံတွေမဟုတ်ပါဘူးနော်သူကကောင်းမယ်ရှိသေးတယ်လေမြေပြင်ကမလာသေးဘူးလေကျွန်တော်လည်းပြင်ဆင်မှုရှိတယ်နော်ကဲငုံထင်းချုံနေမိဖြစ်တဲ့တမခွန်းကလွှဲရင်ဂျန်နေမြေဒီမှာတိုက်ပွဲတွေဖြစ်ွားနေပြီးစစ်ကောင်ရဲ့တက်စကန်တွေကိုဂန်လန်လေးပူးပေါင်းစစ်ကြောင်းတွေကတိမ့်မရရှိထားတဲ့ပြင်တက်စကန်တွေကိုဆက်လက်ပိတ်ဆို့တိုက်ခိုက်နေတာတွေရှိပါတယ်ဒါအပြင်တပ်မောက်နဲ့လယ်မြေအတွင်းပထမဆုံးကျင်းဒေကန်ဒရုန်းနဲ့ဘုံကျဲကျတိုက်ခိုက်ခံရတာကြောင့်နှစ်ဖက်တိုက်ပွဲတွေဖြစ်ပွားလာမှာကိုဒေသခံတွေကစိုးရိမ်နေကြပါတယ်ကျွန်တော်အောင်ခန့်ပါ